ရှင်ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတဆောင်းအပိုင်း၁၁တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘုမနောမြေရဲ့အရွယ်ကစပြီးတော့ကလေးဆိုတော့ကလေးပညာရေးသင်ခဲ့ရရွာဦးချောင်းလို့ခေါ်ရတဲ့ဘမုတ်တင်ချောင်းယူတိုက်တဲ့မှာနေ။နောက်အဲဒီကနေပြီးတော့ပထမတန်းဒုတိယတန်းတတိယတန်းစရုပ်ဓာတ်တန်းခေါ်တဲ့မူလတန်းချောင်းပေါ့ထုံဘူးသကိုင်းမြို့ကထုံဘူးချောင်းအဲဒီမှာနေ။အဲဒီမှာလေးတန်းအောင်ပြန်တော့တချို့ကတော့လေဟိုအထက်တန်းချောင်းသွားတာဘမုတ်ကတော့အဲ့လိုပေါ့အလဲတန်းချောင်းရနိုင်အလဲတန်းချောင်းရောက်ရန်နိုင်အလေတန်းကြောင့်ရောက်တော့၅တန်းပေါ့ဘုမနုငယ်တုန်းက၅တန်းကြာမှ ABCD စတင်လာ၅တန်းကြာမှ ABCD စတင်လာ ABCD စတင်တဲ့အခါမှာအင်္ဂလိပ်စာသင်တာပေါ့လေအင်္ဂလိပ်စာဆရာမပေါ့အမှန်ပြောရရင်ဘုမနုတို့အခုလိုအချိန်ကြီးတာဖြစ်တယ်ဆိုတာ၅တန်းစတင်တော့အင်္ဂလိပ်စာမရဘူးဟိုဘုံဘုံဘဝမှာလည်းသင်္ချာတာဝါဒနာပါပြီးတော့သင်္ချာတာတော်တယ်လို့ပြောတာအင်္ဂလိပ်စာတော်တယ်ထဲမှာမပါအင်္ဂလိပ်စာညံ့တယ်ပေါ့ဒါကူကဒီတိုင်းနည်းနည်းကြိုးစားရင်ကြိုးစားရင်လည်းဒါလိုလေးဖြစ်လာဘာဖြစ်လို့အင်္ဂလိပ်စာညံ့တာတော့လို့မေးတော့ဘာလို့ညံ့လဲဆိုတော့ကိုသိတယ်အဲ့ဒီအချိန်ကြီးစတင်တော့ကတော့မသိဘူးပေါ့လေနောက်ပိုင်းကြတော့ကိုကခုလိုနားလည်လာတဲ့အခါကျတော့ငါအင်္ဂလိပ်စာဒါကြောင့်ညံ့တာပါလားငါအင်္ဂလိပ်စာဒါကြောင့်ညံ့တာပါလားလို့သိဘုမုန်တော်ဒီနေရာမှာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်တွေပေါ့လေဇတ်တော်တွေပေါ့ပါရမီဖြည့်ခဲ့တာတွေပြန်ကြည့်ဆရာနဲ့တပည့်ဆိုတာရှိကြတာဆရာနဲ့တပည့်ဆုံခဲ့ကြတာတပည့်ရှိမှတော့ဆရာရှိရမှာကိုဆရာရှိမှလည်းတပည့်ရှိနိုင်တာအဲ့လိုဆုံတဲ့အခါဒီဆရာရဲ့အရေးချင်းပုံမှာတအားမူတည်တာတပည့်ဘလောက်ကောင်းတဲ့ယရနာရီပဲဖြစ်ဖြစ်ဘလောက်ကောင်းတဲ့အရေးတွေးရှိတဲ့ယရနာကြောက်ပဲဖြစ်ဖြစ်တွေးတတ်မှာအကွက်ဖော်တတ်မှာအယောင်တင်တတ်မှာအယောင်တောက်ပြောင်းတယ်အဲဖုံမလို့တော်တဲ့တပည့်တွေကအများကြီးပါပဲဖုံမထင်ပါလေကလေးသူငယ်အရွယ်တွေကကြောင်းသားတိုင်းကြောင်းသားတိုင်းသူ့အရေးချင်းနဲ့တော့သူရှိမှာပဲယတနာတွေပဲဒါတွေကိုအကွက်ဖော်တဲ့ပုံမူတည်တာအခုဘဝဖြောင်းချောင်းတစီတစောင်းပြောတော့ဖုံဖုံတို့ဘဝဖြောင်းအောင်ဖြောင်းအောင်ဖြောင်းအောင်နေလာတဲ့အခါမှာအခုအတွေ့အကြုံကိုအမှန်တိုင်းပြောရမှာဟိုကိုဆုံးတာကိုအမှန်တိုင်းပြောအဲ့ဒီမှာ၅တန်းမှာသင်ပြီးတဲ့ဆ iam မပါကျေးဇူးကြီးပါတယ်ကျေးဇူးရှိပါအင်္ဂလိပ်စာဘုရုကြောင့်သိဒီဆ iam မကြောင့်သိတာအင်္ဂလိပ်စာဘုရုကြောင့်သိဒီဆ iam မကြောင့်သိတာဒါပေမဲ့လို့ဆ iam မခမရကသူ့လူမှုကိစ္စတွေနဲ့အလုံရှုပ်ABC တွေတင်လိုက်ငါးတန်းစာတွေဒီလိုပဲတင်လိုက်တင်လိုက်ဆိုလိုက်ဖတ်လိုက်စာတင်တာပေါ့ CAD ကအကြောင်း BAD ဘက်အလင်းတို့စသည်အပြင်အဲ့လိုတင်လာအဲ့ဒါလေးတွေတင်လာတမန်တင်လာတမန်ဟာသူ့လူမှုရေးကိစ္စနဲ့ဆိုတော့ဆိုတော့ကျောင်းလေးလဖွင့်နှစ်လလောက်ပဲတင်ရကျောင်းလေးလဖွင့်သုံးလလောက်ပဲတင်ရကျောင်းပြက်တာများလို့အဓိကအင်္ဂလိပ်စာပြက်တာများဩအင်္ဂလိပ်စာပြက်တာများတော့အဲ့ဒီမှာတင်ဝါဒနာမပါတော့စိတ်ပြက်ကုန်တာတော်ပြီအင်္ဂလိပ်စာလည်းမသင်လို့မဖြစ်ငယ်တုန်းကတော့ဒေတန်းတုန်းကတော့ငါးတန်းရောက်ရင်အင်္ဂလိပ်စာတတ်အောင်သင်မယ်အင်္ဂလိပ်စာတတ်အောင်သင်မယ်ဒါပေမဲ့သင်ပြီးတဲ့ဆရာမရဲ့သူအပိုင်းသူ့ခန္ဓာကသူ့အားနေချက်နောက်ပြီးတော့အပြစ်တော့မပြောပါဘူးလေအဲ့ဒါကတော့လေဘုန်းတော်အခုခေတ်လည်းအဲ့လိုတွေရှိနေတယ်ဒီ state ကျောင်းနေမှာ A B C D E F G H စသည်အဖြစ်သင်တယ်ဒီဘက်စီဒီကဘာညာ HAD ဟဲ့အဲ့လိုတွေဘလောက်သင်သူဆရာဆရာမတွေဟာဘုံမုန်းနဲ့လိုက်လေးလာကြည့်ဘုံမုန်းနဲ့လိုက်လေးလာကြည့်အင်္ဂလိပ်စာဆရာမတွေမြန်မာတန်နဲ့ပဲမြန်မာလိုဩသင်တာအဲ့တော့ဘာတော့တွေ့ရတော့ဆိုတော့ဘုံမုန်းတို့ကိုယ်တိုင်းကိုအတန်အတွက်ကောင်းအောင်မနေ့ပြောင်းပြီးစူးစမ်းတာငယ်တုန်းကသင်တဲ့စသင်တဲ့ဆရာမရဲ့အရေးခါငယ်တုန်းကစသင်တဲ့ဆရာဆရာမရဲ့ဆွဲပြလိုက်တဲ့ပုံစံအတိုင်းထွက်တော်တာအတန်အဲ့ဒီအတိုင်းထွက်တော်တာဟိုတခုတော့ကျေးဇူးများတာပေါ့အဲ့ဒါလို့အတွေ့အကြုံလေးရှိတယ်
ဩကိုအင်္ဂလိပ်စာသင်ရင်းနဲ့တက်ချင်တယ်ဘလို့မှအချိန်နဲ့မပြီးခဲ့ဘုံမနုခေတုံကလည်းကျူရှင်ကျူရှက်ဆိုတာလည်းမရှိဘလို့သင်ရမှာလို့ဘုံမနုမိသားစုအတိုင်းဝါလည်းပညာတတ်အတိုင်းဝါမဟုတ်ဘူးပညာဥဒါကောင်းမှသိလို့တွန်းသင်တွန်းသင်တိုက်တွန်းတိုက်တွန်းပြီးတော့အားပေးတာဒါမဲ့မိသားစုအတိုင်းဝါကပညာတတ်တည်းမဟုတ်တော့ကိုကိုတိုင်းသင်မပေးနိုင်အဲ့ဒီမှာလည်းအင်္ဂလိပ်စာကညံ့ယုံနေမှာကောတော်တော်ညံ့တဲ့အဆင်ရောက်တော်တော်ညံ့နေဆိုတာဘာလို့ညံ့တာလဲလို့မေးကိုမစိတ်မပါတော့ဘာလို့စိတ်မပါတော့တာတုံးဆိုတော့လူဆိုတာစိတ်ဆိုးတတ်လို့ပဲပြောထမင်းစာတုံးကျွေးကျွေးမကျွေးနောက်ကျမှလာကျွေးမစားအောင်ပေါ့အဲ့လိုကကိုတင်ကျင်တဲ့အရွယ်ငါးတန်းအရွယ်မှာဒီလိုတင်ကျင်နေတာဒီလိုတင်ကျင်နေတာတင်ခွင့်မရဘူးဒါနဲ့ဆရာဆရာမတွေအပြစ်ပြောတာမဟုတ်ဘူးသူ့အခြေအနေနဲ့သူတင်ခွင့်မရတာအဲ့ဒီအတွေ့အကြုံလေးကိုသတိရလိုက်တယ်ဩငါတားကြောင့်မို့အင်္ဂလိပ်စာညံ့တာကိုငါတို့လည်းမို့အင်္ဂလိပ်စာညံ့တော့ငါဆရာဖြစ်ရင်ရောဒါလေးတစ်ချက်တွေးဒါမှမဟုတ်ငါငါးတန်းလူမျိုးခုတအင်္ဂလိပ်စာအတွက်ဘဝအသစ်တစ်ခုစတာအင်္ဂလိပ်စာအတွက်အတွေ့အကြုံအသစ်စယူတာဒါပြနေရာတိုင်းမှာနေရာတိုင်းမှာအဲ့လိုအတွေ့အကြုံစအသစ်ယူရတဲ့နေရာတွေအများကြီးအဲ့ဒီကလေးကတစ်ခုစိတ်ထဲမှာတော့ဖြစ်သွားတယ်ဇဂလုံးစကလုံးကြီးကြီးကျယ်ကျယ်ပြောလိုက်ရင်တော့လွန်သွားမှာဆိုလို့အဲ့ဒီအသည့်လေးပေါ်ပြီးကလေးကစိတ်ထဲမှာတခုဖြစ်လာတယ်။ဘာလဲဆိုတော့လူတိုင်းကိုဆရာမတင်ဘူး။ဟိုမာနာကြီးတာပဲခေါ်မလားမသိဘူး။လူတိုင်းကိုဆရာမတင်ဘူးလို့ဖြစ်သွား။ဆရာတင်ခြင်းစိတ်ကိုကုံသွားတယ်။လူတိုင်းကိုဆရာတင်ခြင်းစိတ်ကိုကုံသွားတယ်။ဒါနဲ့မို့တခုတော့ကောင်းလာတယ်ဆရာကိုကိုကနည်းနည်းစမ်းတတ်လာတယ်။စမ်းတယ်ဆိုတာပညာစမ်းတာမဟုတ်ဘူးအကဲစမ်းတတ်ကယူတဲ့ဆိုင်စမ်းစစမ်းလာတယ်စူးစမ်းကြည့်တာဒီပုဂ္ဂိုလ်ငါဆရာတင်တိုက်သလားဒီပုဂ္ဂိုလ်ငါဆရာတင်တိုက်လားတင်တိုက်တဲ့ဆရာဦးမငါတပည့်ခံခုသာသနာတော်မှာဆိုပို့ဆိုးတာဗောသာသနာတော်မှာအတွေ့အကြုံရဆိုပို့ဆိုးတာစိတ်ဓာတ်ကဘလို့ထိဖြစ်လာလဲကိုယ့်ရဲ့အထုပ်ပတ္တိရေးတဲ့ခါမှာနောက်ကဘုသူ့ကိုဆရာတော်ခဲ့တယ်ဘုသူ့ကိုဆရာတော်ခဲ့တယ်ဘုသူ့ကိုဆရာတော်ခဲ့တယ်ဆိုတာအဲ့ဒါတွေရေးရတာဒါသာသနာမှာဘက်မှာမဟုတ်ပါဘူးလူတွေဘက်မှာလည်းပဲဘသူကိုဆရာတော်ခဲ့တယ်ဘသူကိုဆရာတော်ခဲ့တယ်ဆိုရေးရတယ်အဲ့ဒီထဲမှာမြန်တော်ယုံဆရာကိုဆရာရေးမိကိုစိတ်ကမှားရင်လည်းမှားမှာပေါ့မရေးချင်ဘူးအဲ့လိုမရေးချင်ဒါပေမဲ့ဘာတော့အဖြစ်ထွက်တုံဆိုတော့အိုးဆရာကိုလူတိုင်းဆရာမတင်တာမှန်သလားမှားသလားအဖြစ်ထွက်လူတိုင်းဆရာတင်မှာပေါ့ဘာတင်ပေးပေးဟေးဆရာဆိုတော့အဲ့လိုပြောကြတာမျိုးဖုံးဖုံးကအဖြစ်မခံနိုင်အဖြစ်မခံနိုင်ကြည်လေအင်္ဂုလိမာလာကြည်လေသူ့ဆရာကတော့အင်္ဂုလိမာလာဘာလို့လက်ညှိုးဖြတ်ရတာလဲအလုံးအသိပဲအဲအဲ့ဒီလိုမျိုးစိတ်ကခံစားပြီးတော့အဲ့လိုသိတဲ့အချိန်မှာအင်္ဂုလိမာလာအကြောင်းကြားလိုက်ရတော့ဩကြည်စမ်းအင်္ဂုလိမာလာဤလက်ညှိုးလိုက်လိုက်ဖြတ်တာလက်ညှိုးလိုက်လိုက်ဖြတ်တာဆရာရဲ့ဆရာကတော်ရဲ့အင်္ဂုလိမာလာရဲ့ဒီအကြောင်းအားလုံးသိကြတာရိုးရိုးသားသားကြိုးကြိုးစားစားလေးတွေနဲ့ပညာသင်တဲ့အင်္ဂုလိမာလာလိုပုံကူမျိုးတွေအများကြီးရှိတယ်ရိုးသားသားကြိုးကြိုးစားစားနဲ့ကြီးပွားတိုးတက်အောင်မြင်အောင်ပညာသင်နေတဲ့အင်္ဂုလိမာလာပေါက်ဆနာလေးတွေအများကြီးရှိအင်္ဂုလိမာလာကြီးတွေလည်းအများကြီးရှိတယ်ဒါပေမဲ့ဆရာဆရာဆိုတာဘုရားလိုဆရာမဟုတ်ဘူးလေယဟန္တာလိုဆရာမဟုတ်ဘူးပုထုဇဉ်ဆရာတွေကိုပုထုဇဉ်ဆိုတော့ပုထုဇဉ်စိတ်နဲ့အဲ့လိုလေးတွေပြောကြညွန်ကြလှုပ်ကြခိုင်းတတ်ကြတယ်ဆရာဆိုတာကြည်ကိုင်းအေးအဲ့ဒီမှာဆရာကသူ့ကိုကျေးဇူးဆက်ခြင်းနဲ့ဆိုတော့လက်ညိုးတထောင်လက်ညိုးပန်းကုန်းပေါ့အင်္ဂုလိရဲ့မာလာရဲ့အင်္ဂုလိဆိုတာလက်ချောင်းလေးတွေပေါ့မာလာဆိုတာပန်းပန်းကုန်းပေါ့အဲ့လက်ညိုးပေါင်းတထောင်နဲ့ပန်းကုန်းလေးဆင်ပြီးတော့ဆက်ဖို့ရတော့ကြည်စမ်းအင်္ဂုလိမာလာသာသနာနယ်ပယ်မှာသာသနာနယ်ပယ်မဟုတ်ပါဘူးသူတိုင်းနိုင်ငံမှာလူဆိုးကြီးလုံးလုံးကိုဖြည့်လို့ဆရာတိုင်းကောင်းလားဆရာဆိုတော့ဂျေဇုရှိတာကတော့ဂျေဇုရှိတာပဲဆရာတိုင်းကောင်းလားဆိုတော့ပုဂ္ဂိုလ်ရေးရနေတဲ့ဒပိုင်းစီပဲသင်ပေးတဲ့ပညာကြောင့်အဲ့ဒီပညာတွေကိုတတ်တဲ့အတွက်ကြောင့်အဲ့ဒီပညာတွေသင်ပေးလို့ကိုနားလည်လာတဲ့အတွက်ကြောင့်ဒီပညာတွေကိုနားလည်သိလာတဲ့အတွက်ဒီဆရာဟာဂျေဇုရှင်ကျေးဇူးရှင်ရတတ်သူကောင်းတာမကောင်းတာကတတ်တတ်ပဲအဲလိုမျိုးခွဲတတ်စေချင်တာပေါ့လေအဲလိုမျိုးခွဲပြီးတော့နားလေစေချင်တာ
တခုစီပြန်ကောင်းနေတွေ့ကြည့်နှစ်ခုတော့မရှင်နေမအောင်နှစ်ခုတော့မရှင်နေမအောင်မရှင်နေပြီမဲ့ပြော့ပြတာပေါ့ဘုန်းဘုန်းတို့စာသင်နေဆရာစာသင်နေဆရာစာလာမသင်ဘူးစာသင်နေမမှန်ဘူးဆရာစာလာသင်နေဆရာစာလာသင်နေဆရာတည်တည်ချာချာမသင်ဆရာလာပြီးတော့သင်နေပေါ့ပေါ့ဆန်းဆန်းနေအင်္ဂလိပ်လို့ဆိုအတန်တွက်ပြီးပြီးတော့သင်သွားတယ်သင်ချလို့ဆိုလည်းအမလီကုချပြီးသင်သွားတယ်ဆိုတကယ်တကယ်ပညာလိုချင်တဲ့ကလေးတွေစိတ်တွေဘလို့နေမလဲဘဝဖြောင်းမလားဖြောင်းအောင်မနေကြိုးစားအင်္ဂလိပ်စာသင်နေအဆင်မပြေလို့အင်္ဂလိပ်စာဝါသနာမပါလို့ကြာကုန်တဲ့သူတွေဘုံပြောရပါတယ်အင်္ဂလိပ်စာဘလို့ဝါသနာမပါ40တော့အတန်လေးရအောင်ကြိုးစားခဲ့အတန်းနဲ့အတန်းနဲ့40 50တော့ရအောင်ကြိုးစားခဲ့ကိုညံ့နာကိုသိပြီးကြိုးစားခဲ့ကိုညံ့နာကိုမသိခဲ့ရင်ကိုညံ့နာကိုသိပြီးတော့မကြိုးစားခဲ့ရင်ဘလို့မှလူလားမြောက်မှာမဟုတ်အခုနားထောင်နေတဲ့သူတွေမှာလည်းဆရာရှိမှာကိုဆရာတွေကိုဆရာတွေရှိမှာဟဲ့ဒီဆရာကယေရှုရှင်တော်လိုက်တာကောင်းလိုက်တာရှိသလိုဒီဆရာကယေရှုရှင်ပဲဒါပေမဲ့တော်လိုက်တာကောင်းလိုက်တာပြောရလောက်အောင်ထင်အခြေအနေမပြီးတဲ့သူတွေလည်းရှိဒါပါကိုအဓိကထားပြောချင်တာလဲဆိုတော့ကိုငယ်တုန်းကကြောင်းသားဘကွားကခံစားခဲ့ရတယ်ရှိသလိုဆရာသိမှမဟုတ်ဘူးဆရာသိမှမဟုတ်ဘူးအဲ့ဒီမှလည်းအသည့်တွေကတော့တိုးသွားတာပေါ့ငါသာဆရာဖြစ်ငါသာဆရာဖြစ်ရင်ဘလို့သင်မလဲကြောင်းချိန်မှန်အောင်သင်မယ်အချိန်မှန်အောင်သင်မယ်ဘုံဘုံတို့စာဝါမဖြစ်လို့ပြက်တာမျိုးဆိုရင်အချိန်ကိုအစိုးရကလေးက time table ကိုတစ်မျိုးပြောင်းပြီးတော့ယူတာနောက်စံဝတ်သိမ့်ပြီဆိုရင်ဖုံဖုံတို့ကလက်ချံပြီးပြီဆိုရင်အချိန်အတိကျသွားအလက်ချံကဆိုပါတော့8 to 9 9နာရီထိုးဖို့10မိနစ်လို့9 to 10 7 10နာရီထိုးဖို့10မိနစ်လို့10 to 11အဲ့လိုဆိုရင်လည်း10မိနစ်လို့ဆိုဒီ10မိနစ်လို့မှဘဲတီးတယ်ဘဲတီးတာနဲ့လက်ချံသိမ့်ဖြစ်တယ်လက်ချံရက်ပြစ်တာဘယ်တော့မှအချိန်ပို့ပြီးတော့ပြောလက်စမလို့ဆက်ပြောတာမျိုးဝါသနာမပါဘူးအကျင့်မလို့အခုဒီထဲမှာလေကျောင်းသူကျောင်းသားဖြစ်ခဲ့ကြတဲ့သူတွေကြီးပဲနားထောင်နေတဲ့သူတွေထဲမှာဆရာလေရှင်ကြိုက်မကြိုက်တွေ့ကြည့်ဘလောက်ပဲစိတ်ဝင်စားစရာစာဝါဘလောက်ပဲစိတ်ဝင်စားစရာလက်ချာဘလောက်ပဲစိတ်ဝင်စားစရာသင်္ကားစံဖြစ်ပါစေနည်းနည်းလေးအချိန်ပိုလိုက်တာနဲ့တွားပြီးတွားပြီးဆရာဘော်တပည့်ရဲ့အထင်သေးမှုလည်းဖြစ်သွားပြီးဆရာရဲ့စည်းကမ်းအားနည်းမှုလည်းရှိသွားအတင်းအဓမ္မကျောင်းသားတွေတောင်းဆိုမှုပါလေကဲရက်လိုက်တော့မယ်ဆိုအားဆက်ပြောပါအောင်ဆက်ပြောပါအောင်အဲ့လိုကြမ်းမှလာဖြစ်တဲ့တော့9မိနစ်လောက်ပြော7မိနစ်လောက်ပြောကြိုးကြောကိုမကြောအဲ့တော့ကျောင်းသားဒီဘက်ကငယ်တုန်းကကိုခံစားချက်ရှိခဲ့တယ်အဲ့ဒါဘာကျေးဇူးများလာလဲဆရာနဲ့ပတ်သက်ပြီးခံစားချက်ရှိတဲ့အတွက်ဖုံးဖုံးကဆရာဖြစ်ရင်ငါကျောင်းသားတွေငါကြောင့်စိတ်မညစ်စရာငါကျောင်းသားတွေငါကြောင့်အင်္ဂုလိမာလာလို့လူသက်သမားကြီးမဖြစ်စေရငါကျောင်းသားတွေငါကြောင့်မို့ငါဘာသာကိုတော့စိတ်ပြည့်ညံ့ပြီးတော့ဘဝကြီးတစ်ခုလုံးဖျို့ဖျက်မပြည့်မကွဲစေရမပြိုပြက်စေရအဲအဲ့ဒါကိုသတိထားအဲ့ဒါကိုသတိထားဒါအဲ့ဒါကိုသတိထားရင်ဒီမှာကတန်းတန်းသုံးတန်းလေးတန်းငါးတန်းနဲ့ပြောလာလို့ကိုဒါဆင်ရနဲ့တပြည့်ကိစ္စတွေပြောလာလို့မိဘနဲ့သားသမီးကိစ္စတွေပြောရင်လည်းဒါတွေအများကြီးပဲအများကြီးပဲဆရာတွေဟာတပြည့်တွေရဲ့ခံစားချက်ကိုမသိဘူးလိုလားချက်ကိုမသိဘူးလိုအပ်ချက်ကိုမသိဘူးအများကြီးပဲရှိတယ်မိဘတွေကလည်းသားသမီးတွေရဲ့ခံစားချက်ကိုမသိဘူးသားသမီးတွေရဲ့လိုလားချက်လိုအပ်ချက်တွေကိုမသိဘူးကိုပြောချင်တယ်လို့ပြောမယ်ကိုလှုပ်ချင်တယ်လို့လှုပ်မယ်ကိုအချီနေနဲ့ကိုပေးနေတယ်လို့ကိုလန့်ကိုလျှောက်တာမျိုးဟုတ်တယ်ဒါပေမဲ့အဲ့လိုလျှောက်ရင်းလျှောက်ရင်းနဲ့နောက်ကတပည့်သားမီးတွေဘလောက်ဒုက္ခရောက်ကုန်လဲဆိုတာမသိကြဘူးအခုကပြောပြပေးရတာဘဝဖြောင်းချောင်းတစ်စီတစ်စောင်းဆိုတဲ့အတိုင်းကိုအတွက်လည်းဘဝဖြောင်းအောင်လို့နောက်လာနောက်သားကိုတပည့်တွေလည်းဘဝဖြောင်းအောင်လို့ဆရာနဲ့တပည့်နဲ့ဆက်ဆံနေကြအောင်ပါပဲမိဘနဲ့သားသမီးဆက်ဆံနေကြအောင်ပါပဲအဲ့ဒီဘဝဖြောင်းအောင်ကိုဘလို့သွားမလဲဘလို့လျှောက်မလဲဖုံဖုံအနေနဲ့ကတော့လူတိုင်းကိုဆရာမတင်တော့တာအဲ့ဒီတတ္တိဟာအဲ့ဒီအကြောင်းပြုတ်ပြီးတော့ဖြစ်သွားတာလူတိုင်းကိုဆရာမတင်ရဲတော့အဲ့ဒါလေးကိုကိုကသတိထားမိတဲ့အချိန်ကစပြီးတော့နောက်ပူဖြစ်သွားတာပေါ့အခုလိမှလာဒီဆရာသာမတင်လက်ညှိုးဖြတ်စရာအကြောင်းမရှိဘူးโอ้เผีซี้ไปเลยบ่ไอ้ลุละญูเผ็ดมาหลุไม้จี้ผิดพญาก็ไอ้ลุมาฉีจุมาไอ้ลุยีมาเทนเนี่ยไอ้ลุยีมาเทนไอ้ลุส่วนพญาก็ไม้เตะตูฤจี้ไปฉีชุดเลยไหลมาเตะตูฤก็ไม่ฉีชุบไม่ฮ้อบุโลผิดตามมาบ่ไอ้ธรรมะไม่ฮู้รู้ရှင်เลยเว้ย
อาตูกูก็หลุดได้ยังไม่กันบ้าละดาวโลกันกูล้วยฉะดาวโลกไม่รู้บังอธิกอจองยิงอจองพยาเยสระฉิบาอโจยิงอโจพยาอโจเสฉิดโลอจองยิงอจองพยาอจองเสฉิดาအကြောင်းတွေကအများကြီးရှိတယ်တွေကအဓိကအနေနဲ့ကတော့ဒါပဲရှင်းရှင်းပြောရင်လက်ညိုးလေးတွေလိုက်ဘုသူဘုသူစီလက်ညိုးလိုက်တောင်းလို့ရမှာလို့ဘုသူစုလက်ညိုးလိုက်ဖြတ်လို့ရမှာလို့လူတတ်မှရမှာပေါ့ဘုသူကပေးမှာအဲ့တော့လက်ညိုးလိုချင်တာပေးပါဗျာလူမတတ်ပါဘူးလို့ဘယ်လိုလုပ်ချော့ပြောလို့လည်းရတာအဲ့ဒီမှာတင်ဆရာအတင်လွဲလိုက်လို့မှန်တော့ဆရာအတင်လွဲလိုက်တာမဟုတ်ဘူးဆရာကတပည့်ကိုဂယုမဆိုင်လိုက်လို့ဘလို့ပဲပြောပြောပေါ့လေလူသားသမားကြီးကိုဖြစ်လို့လူဆိုးကြီးကိုဖြစ်လို့ဖះလို့ပုံကုန်နဲ့တွေ့လို့ဒီလိုဖြစ်သွားတာပေါ့ဖះလို့ပုံကုန်နဲ့သာမတွေ့ရင်ပြီးပြီရာဇဝင်စာတင်လူမိုက်ကြီးလုံးလုံးဖြစ်လို့ဩဆရာတို့ဆရာမတို့ကိုတပည့်သားမီးတွေများကိုပေါ်တိပေါ်စတာမန်လေးတွေ့ပြီးတော့တာမန်လေးပဲနှလုံးသွင်းပြီးကိုလုံးနေကြကိုလုတ်တာပဲဆိုတာလေးနဲ့အဲ့လိုနေသွားရင်ကိုတပည့်သားမီးတွေများအင်္ဂုလိမာလာပေါ့စတွေဖြစ်ကုန်တော့မလားအင်္ဂုလိမာလာကြီးတွေဖြစ်ကုန်တော့မလားလို့အဲ့ဒါလေးတွေကိုသိစေချင်တာဆင်ဆင်မတွေသိစေချင်ပေမဲ့လို့သိချင်မှလည်းသိကြမယ်မသိချင်လည်းကိုတော့သိသွားပြီကိုသားတွေကိုသမီးတွေကိုတပည့်တွေကိုတပန်းတွေအိုးငယ်ရွယ်ချင်းလက်ကြီးအသီးသီးကိုကိုဘလို့လုပ်ပြီးမလဲကိုလုချင်တာလေးတစ်ခုတည်းနဲ့တော့ကိုတပည့်တပန်းတွေကိုလူမိုက်မဖြစ်စေဘူးဒါတမို့ဘုရားရှင်ကိုတော်မြတ်ကြီးမိန့်တော်မူတဲ့တရားတော်ဒီထဲမှာမိတ်ဆွေခင်မွန်းကောင်းလို့လည်းပြောလို့ရတယ်ဆရာအင်္ဂါလို့လည်းပြောလို့ရတယ်ပြီးရောဂရုဘာဝနိယောဝတ္တဆဝဆနခမောအဲ့ဒီဂုံနေထဲမှာယောသဒ္ဓဌာနေနိယောဇကောတကယ့်ဆရာကောင်းတမားကောင်းဆိုတာဒီအကြောင်းအကျိုးမသိတော်တဲ့အလုတ်မျိုးကိုဘယ်တော့မှမစီခိုင်းဘူးဘယ်တော့မှမတိုက်တွန်းဘူးအကြောင်းအကျိုးမသိတော်ဘူးဆိုတာကရနာမဲ့အကျိုးကလည်းဆိုးဝါးမိုက်မဲပြီးဒုက္ခရောက်မယ်။လှုပ်တဲ့အလုတ်အကြောင်းကလည်းပဲဆိုးဝါးမိုက်မဲပြီးဒုက္ခရောက်မယ်အလုတ်မျိုးကိုဘယ်တော့မှမတိုက်တွန်းဘူး။နောက်တစ်ခုသူတော်ကောင်းသူတော်ကောင်းဆိုတာကလည်းကိုကိုတိုင်လည်းကုသိုလ်လုပ်တယ်၊သူများကိုလည်းကုသိုလ်ဖြစ်အောင်တိုက်တွန်းရုံပဲရှိတယ်။သူတော်ကောင်းသူတော်ကောင်းထက်သူတော်ကောင်းမသူတော်မသူတော်ထက်မသူတော်အဲ့ဒီမှာလေးမျိုးမှာကိုကိုတိုင်ကောင်းတာလုပ်တယ်သူတော်ကောင်းကိုကိုတိုင်လည်းကောင်းတာလုပ်တယ်သူများကိုလည်းကောင်းတာတွေတိုက်တွန်းတယ်ဆိုတော့သူတော်ကောင်းတဲ့သူတော်ကောင်းကိုကိုတိုင်းမကောင်းတာလုပ်ရင်မသူတော်သူများကိုမကောင်းတာပါတိုက်တွန်းရင်တော့မသူတော်ထဲမသူတော်လို့အလိုတွေဖြစ်သွားတယ်ငယ်တော့ငါးတန်းတော့ကအင်္ဂလိပ်စာသင်တဲ့ဆရာမကိုအလိုကြီးပြစ်ပြစ်ခါခါပြောတာမဟုတ်ပါဘူးဆရာမလည်းအလိုအစင်မျိုးမဟုတ်ပါဘူးကျေးဇူးလည်းကြီးတယ်ကျေးဇူးလည်းရှိတာပဲသူကိစ္စနဲ့သူအိမ်တော်ပြုသားမွေးကိစ္စတွေရှိတာကိုဒီအဲ့ဒါဒီနဲ့ပဲတပည့်တွေမှာအဲ့လိုတွေခံစားခဲ့ရတယ်အဲ့လိုတွေဖြစ်သွားကြအေးတကယ်တမ်းကြတော့ဆရာဖြစ်နေတဲ့အခါကြရင်တပည့်တွေကိုသေးသေးချာချာဂယုစိုက်ပြီးကြည့်ပြရမှာဆရာစောင့်ရှောက်မှတပည့်ကထွန်းတောက်မှာကိုဆရာစောင့်ရှောက်မှတပည့်ကကြီးပွားမှာအဲ့ဒါလေးတွေကြုံခဲ့ရကြတဲ့ကကိုတုံးကတပည့်အနေနဲ့အဲ့လိုခံစားခဲ့ရတော့ကိုဆရာဖြစ်တော့တပည့်တွေကိုတော့ကိုလိုမခံစားစေချင်ဘူးကိုဘဝလည်းကိုဖြောင်းအောင်ရှောက်တယ်လို့မျိုးသူတို့ဘဝလည်းသူတို့ဖြောင်းအောင်ရှောက်နိုင်ဖို့ဆိုတာလွယ်တဲ့လူရှိမယ်မလွယ်တဲ့လူရှိမယ်ဒါတော့မို့ကိုဆရာအနေနဲ့ကိုတပည့်တွေကိုတော့ဘယ်တော့မှဘဝကောက်အောင်မလုပ်ပေးပါဘူးမတိုက်တွန်းပါဘူးဘဝဖြောင်းတော့ထက်ဖြောင်းတဲ့ဖြောင်းအောင်ပဲတိုက်တွန်းပါလေတိုက်တွန်းခြင်းပါလေဆရာပဲဖြစ်ဖြစ်မိဘပဲဖြစ်ဖြစ်ခေါင်းဆောင်ပဲဖြစ်ဖြစ်ကိုတပည့်ကိုသားသမီးကိုနောက်လိုက်တွေကိုဘဝဖြောင်းအောင်နင်းလန်းညွန်ပြနိုင်သဖြင့်ကိုယ်ကိုယ်တိုင်ကောင်းတာလို့သူများကိုလည်းကောင်းတာတွေကိုပြုစေသဖြင့်သူတော်ကောင်းထက်သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်း